အားလုံးမင်္ဂလာပါမပန်ဆယ်လိုစီမတိတ်နဲ့ထောင်ရလိုက်ပြီလို့တော်လန်ရေးမှာတစ္ဆာဖောက်သွားတဲ့ AR နဂါးရဲ့ထုတ်ဖော်ပြောဆိုလာတာနဲ့ပတ်သက်ပြီးမပန်ဆယ်လိုရဲ့ဖြေရှင်းချက်တွေကိုပြန်လည်ဖောက်သွယ်ချချင်ပါတယ်ထူးခြားတဲ့သတင်းတွေအမြဲတင်ဆက်ပေးနေတာမူကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားကြဖို့ပထမဆုံးတောင်းဆိုပါတယ် AR ဝရီတိုင်းက AR နဂါးလို့ခေါ်တဲ့လူငယ်တဦးရဲ့တော်လန်ရေးမှာတစ္ဆာဖောက်သွားလို့အလူငွေတွေဆုံးရှုံးခဲ့ရတဲ့ဖြစ်စဉ်တွေများစွာရှိခဲ့တယ်လို့AR နဂါဟာ AR ဝရီတိုင်းက PDF စကန်တွေကူညီသူတွေနဲ့စကိုင်းတိုင်းက PDF ရဲ့လှုပ်ရှားမှုတွေပါခက်စိတ်စိတ်ဖော်ကောင်လှုပ်လာတာတွေ့ရပါတယ်။ယမန်နေ့ကလည်းပန်ဆယ်လိုစီကနေတိတ်နဲ့ထောင်ရရှိခဲ့တယ်လို့ AR နဂါကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာတဆင့်အတည်ပြုထားတယ်လို့ဟန်ငိမ့်ဦး Telegram တွေကလည်းတင်ထားတာတွေ့ရပါတယ်။ဒါနဲ့ပတ်သက်လို့မပန်ဆယ်လိုကအဆိုပါတိတ်နဲ့ထောင်ကိစ္စတွေအပြင်စင်ကာပူနိုင်ငံကမအိုင်ရင်အကြောင်းတွေပါဆက်ဆက်ပြီးယခုလိုပြောပြလာတာဖြစ်ပါတယ်အချို့ကကိုတုံးပြန်ရင်ရမယ့်အတန်းရှင်းကိုလိုချင်လို့တမင်တိုက်ခိုက်တယ်ဆိုတာသိလို့သူတို့ကိုစင်တင်ပေးတယ်လို့ဖြစ်မှာဆိုတာကြောင့်မတုံ့ပြန်ချင်ဘူးဒါပေမဲ့ပြောဖို့လိုအပ်လို့ AR နဂါးဆိုတာအိုင်ရင်တောက်လျှောက်ထောက်ပံ့ခဲ့တဲ့ကောင်နောက်ပိုင်းတိတိပပဒလန်ဖြစ်သွားတဲ့ကောင်ဘာကိစ္စတွေမှန်းအသေးချာမသိပေမဲ့ဒီကောင်ကမြေပြင်ဖွဲ့ရောင်ဆောင်ဒလန်ဆိုတာတိတိချာချာသိထားတယ်နောက်ပိုင်းဒီကောင်ကစကားဆလူဖြစ်ကြောင်းတိတိတတတွေရေးနေပြောနေတယ်အိုင်ရင်ကသူပြည်သူငွေနဲ့ထောက်ပံ့တဲ့ကောင်ကဒလန်စစ်စစ်ဖြစ်နေတဲ့အပေါ်မသိချင်ရောင်ဆောင်နေတယ်ဒါကသူတို့ကိစ္စပါနောက်ခံတိဖို့လိုအပ်လို့ပြောတာအခုကိုနဲ့ပတ်သက်လာလို့အမိမြေအတွက်တရက်စာ project ကနေပန်ဆယ်လိုက AR နဂါးကိုတိတ်နှစ်ထောင်လုပ်ပါတယ်လို့ AR နဂါးဆိုတဲ့ကောင်ကသူ Facebook မှာရေးတယ်ဟန်ငင်းဦးဆိုတဲ့ကောင်ကအဲ့ဒါကို screenshot ရိုက်ပြီးဒီ project ကငွေတွေကိုလိန်ခံလိုက်ရပြီဆိုပြီးတင်တယ်ဒီ project ပြီးဆုံးတာ2ရက်ပဲရှိပါသေးတယ်နိုင်ငံတကာကငွေရစီစဉ်မှုတောင်ပြင်ဆင်စဲကာလဖြစ်ပါတယ် project ရဲ့အတွင်းအရေးပေါ်လိုအပ်တဲ့နေရာတွေကိုနှုတ်ကြည့်ပေးနဲ့ကောက်ခံရငွေတွေကပြေပို့တာ3500တောင်မရှိသေးပါဘူး AR နဂါးဆိုတဲ့ဒလန်ကို3000ထောက်ပတ်နေဆိုတာမဟုတ်တလို့ဘာပတ်သက်မှုတစ်ဆမှမရှိခဲ့ဘူးတမင်သွေးခွဲတက်ရှုခြင်းဖြစ်ကြောင်းအတိပေးပါတယ်ကျမရဲ့ဒေါ်လာရေးကိုထောက်ပို့ခြင်းလုပ်ငန်းစဉ်တွေမှာအဓိကစစ်တာဟာတော်လန်ရေးအပေါ်ထားတဲ့တစ္ဆာပါပဲမြေပြင်မှာပြည်သူကိုအနိုင်ကျင့်တာမျိုးရှိလားဆိုတာကအစတိတိချာချာစစ်စစ်ပြီးမှထောက်ပို့ပါတယ်ဒလန်ကိုထောက်ပို့ရအောင်ပန်ဆယ်လိုသည်စင်ကြက်မဟုတ်ဒါရင်မကစင်ကြက်ကြီးနဲ့ပတ်သက်ပြီးမပန်ဆယ်လိုကစင်ကာပူပင်နီဆူလာဘက်ကလာတဲ့တရင်အရင်းအမြစ်တွေအရပြီးခဲ့တဲ့ကြာတာပတ်တည်းနေ့ဇွန်လ10ရက်နေ့တုန်းကစင်ကြက်မဆိုင်ဘူးစင်ကာပူရဲတွေဝင်စီးတယ်နက်နာနာကြီးကြာစစ်တယ်ဆိုင်မှာရှိတဲ့ဘောင်ချာတွေဆာရွက်စာတမ်းတွေကိုတင်စီသွားတယ်လို့သိရတယ်။တော်လန်ရေးကိစ္စမဟုတ်ဘူး၊သူ့အလုပ်ကိစ္စလို့သိရတယ်။ကြားရတဲ့သတင်းအရကွန်ဒိုကို crash တင်ပေးဝယ်လို့ဝင်ငွေရလမ်းဝင်စစ်တယ်လို့ပြောပေမဲ့ကိုကတော့အဲ့ကိစ္စလို့သိမထင်ပါဘူး။ jet ပို့တင်ပါအဲ့မတိုင်ခင်ရက်ကစင်ကြက်မဆိုင်မှာပြဿနာတစ်ခုဖြစ်ထားတယ်။အိမ်အကူညီမလေးတွေသူ့ဆိုင်ကဝယ်ထားတဲ့ရွှေတွေကိုပြန်ရောင်းတာကိုပြန်မယူဘူး။ကောင်မလေးတွေငိုရေရွရေဖြစ်ကြတယ်ရွှေရည်သွေးမကောင်းတာတွေရောက်ပြီးပြန်မဝယ်လို့ဖြစ်ကြတယ်လို့သိရတယ်စင်ကာပူမှာအချို့အိမ်ရှင်တွေကအိမ်ကူတွေကိုကူညီတတ်ကြတယ်သူတို့အိမ်ကူလေးတွေကိုလိန်လို့စလုံးရဲကိုတိုင်တယ်လို့လည်းကြားထားတယ်ဆိုင်ကိုပိတ်ထားတယ်ရီနိုဗိတ်လုပ်ဖို့ပိတ်ထားတယ်လို့စကတ်ထားတယ်ဒါတွေဘာလို့ပြောလဲဆိုတော့ဒီရက်ထဲဒင်းတပိတ်တပန်းနှစ်ကောင်ဖြစ်တဲ့အမေရိကန်ဝက်နဲ့အေယာနဂါးဆိုတဲ့နှစ်ကောင်မစီမဆိုင်မတူမတန်လာချေတလုံးဖက်ကိုက်နေလို့နေတော့မအေးတိုင်ပတ်နေတယ်တားတို့သမီးတို့ရဲ့ဒီကာလာထဲမှာငါ့ကိုရန်လာစရင်ပိုးဆုပ်ပြတ်တက်ကုန်မယ်မပတ်သက်ပဲနေကြပါလားနိုင်တာလည်းမဟုတ်ဖယ်နဲ့ဒီလောက်ဆိုရင်နားဆင်နေကြတဲ့ပြိတ္တကြီးလည်းအေယာနဂါးအကြောင်းနဲ့မအိုင်ရင်အကြောင်းသာမကမပန်ဆယ်လို့အကြောင်းတွေပါသဘောပေါက်နားလည်ကြပြီလို့ထင်ပါတယ်